Okay, ကျွန်တော်ပြန်လည်ပြီးတော့ကြိုးဆိုလိုက်ပါရဲအဲ့တော့ခုချိန်မှာဆိုရင် dot ဖြစ်ပေါ့เนาะကျွန်တော်တို့ဒီ hyper flow meter ကြီးကျဲနေတဲ့ tournament ကြီးမှာဆိုရင် dot ဖြစ်ရင်ကျွန်တော်တို့ဘယ်ကော hyper solo ဆိုမှမတီးတဲ့ flow ကိုထုတ်လာတော့ eboss ပဲဖြစ်ပါတယ်အဲ့တော့ eboss ကတော့ asma hyper ပဲဖြစ်ဖို့တော့များအော် normal solo ဟုတ်သူတို့အခုနောက်ပိုင်းမှာဒီ hyper style မျိုးမဟုတ်တော့ပဲねအရင်လိုမျိုး carry နှစ်ကောင်ပုံစံမျိုးပြန် solo လာတာလေးတွေ့ရတယ်အေး lusty the women ကြီးလား vision မချင်ချင်တာလေး why မျိုးလှော်နေကြပြီဆိုတဲ့အချိန်မှာဆိုတော့ fabulous မလောက်ဘူးဆောင်းပါပဲအဲ့တော့ဒီဟို hyper flow ကိုကောင်တာလို့အကောင်ဆုံးက normal flow လို့လည်းပြောကြတယ်ပေါ့နော်အဲ့ဟာမှန်သွားမလားဘာလို့ဆို normal ကောင်းလို့ရှိရင် hyper မနိုင်ဘူးဟုတ်တယ်အဲ့တော့ hyper က hyper ရဲ့အားသာချက်နဲ့အားနည်းချက်တွေမှာဆိုရင် hyper တသွားရင်လေလုံးဝထိရမအားလေးနဲ့နေတစ်ခါပြတ်တယ် hyper ဖေးသွားရင်ဆိုရင်လည်းအဖက်ဆရာကပို့ပြီးခတ်ပါတယ်แกเออเจอเราลลอเซนเราลิมนี่นะบัฟก็เราซาบิวาร์ได้ตอนอ่ะดิบัคก็นี่ไปโปเกมอนพรัชไชเราปีนี่ได้อปอนี่ไปแล้วโปเตโต้ซิ้นน่ะเลเวล2ที่เราคาราเซ่ไปทําให้โปเกมอนตุยตรอลีแน่นี่ดิบัคมาเลย6130ไฮเปอร์เฟเวอร์แกบะบีไอ้น้องมาไฟร์วอล6130สแตนดิ้งจ้าเรามาถ่ําไปแล้วกรอทถ้าปีนี่เนี่ยบะรีโปโอ้มายก็อดเราอีวอลฟ์นอร์เมนเน่เบฮีโรเก4กองยัดฉีตั้วแกบะบีအော်လာမဆိုတော့ brand back ကနေပြီးတော့ tama sen နဲ့ first block ကိုပေးလိုက်ရပြီးအနောက်မှာဆိုသူ့နေနာကျင်စွာနဲ့ tower ရောရိုင်းနေတဲ့အချိန်မှာဆို link ရဲ့ buff ကိုလာပြီးတော့ evolve ကတပြုံးကြီးလာလုပြီး link တော့ထပ်မံပြီးတော့တိတ်ွားပြန်ပြီဗျာဒါကတော့ဒီ indonesia meter မှာခက်စားနေတဲ့ flow လို့လည်းကျွန်တော်အစောကြီးကကြားသိထားပြီးသားပေါ့နော် hyper flow ကို normal နဲ့ပြန်ဆောတဲ့နေရာမှာ hyper fan လို့မရအောင် pressure ပေးတိုင်းမှာသာလေ normal ရနိုင်တာပေါ့နော်အဲတခုလို့ရှိတာကသူတို့ဘက်မှာက late game ကိုတွားရဲ့ maximum လို့မျိုး damage အများကြီးပြန်ပြောပေးနိုင်တဲ့ hero မပါဘူးသူတို့အနေနဲ့ကလိမ့်လိမ့်သွားမယ်ဆိုနည်းနည်းလေးတော့စိတ်ပူတယ်ထဲမှာတော့ပါတယ်ပေါ့လေအာ link ကိုသူတို့အားလေးကလေးကနှိမ်ထားတယ်လုံးဝထောင်ခွင့်မရအောင်လှူထားနိုင်မှာပဲအဆင်ပြေလောက်မယ်အဲ့တော့ link နေတော့သူဒီ buff တွေမရတော့တောင်းပါတော့ go buff တွေနဲ့ပဲသူရဲ့ network ကိုပြန်ပြီးတော့ backup လုပ်နေတဲ့ပုံစံတော့တွေ့နေရတယ်အဲလက်ရှိမှာတော့ 5-0 နဲ့ပဲ evo lfg ကျွန်တော်မထင်မထားတဲ့ပုံစံနဲ့ကစားပြနေရပါအဲ့တော့okay and then here for the one man leave ချောတဲပြီးတော့ကန်လာတယ်နောက်မှာ crow တွေအော် thomas တွေလာနေပြီဒါမှလည်းပဲကျွန်တော်တဲပြီးတော့ပြတ်သွားတယ်အဲ့နောက်မှာ thomas play နဲ့တူပဲဒီဘက်ကနေပြီးတော့ချောင်းကောင်တော့ပြန်ပြီးတော့ပေးဆက်လိုက်ရပြီအဲ့တော့နောက်နေ vala နေရဲ့ gbl ultimate ကို firewall 1တော့ချောင်းလိုက်ပြီးတယ်ဒါမှတစ်ဖက်ကကောင်တွေကလည်း sk တော်တော်လေးမြန်တဲ့ကောင်တွေကပါတယ်ဆိုတော့ line လုံးမမီဘူးပဲဖြစ်နေပါတယ်ဟုတ်ပါတယ် link ကတော့ချောင်းဆက်တယ်သူတို့ wall ပေါ်တက်သွားခဲ့ပြီ link ရဲ့အနေနဲ့ကသူလည်း owen ထွက်လीတော်တော်လေးကိုပါနဲ့တယ်အဲသူ့အနေနဲ့ပြဿနာတစ်ခုပဲ buff မဆိုင်ရင်ကျွန်တော်အဆင်ပြေအဆင်ပြေအော်ဘတ်မစားခင်ချေအော်နောက်ကနေပြီးတော့ Twitter အနေနဲ့ပန္နစီဆုံးဝင်ပြီးရယ်ပေါ့ Ultimate တွေတိုက်ပြီးရတော့ Level 2မသေးသေးဘူးဗျ Potato သူ့ရဲ့ Twitter အစင်တော့ပြင်နေစဲပါပဲအဲ့တော့ Lin သူ့ရဲ့ Blue Buff ကိုတော့ကျွန်တော်တို့အော် sorry ဒီဘက်ကနေပြီးတော့ကျွန်တော် Blue Buff ကိုသွား Rush နေရဲ့အဲ့အခြေအနေမျိုးမှာလဲတဲ့ကျွန်တော်ထပ်မံပြီးတော့ Aeron ကောင်ထက်ကြွားရတဲ့အခြေအနေမျိုးမှာဒီဘက်ကိုတော့ခြောင်လာပြီးတော့ကြည့်နေပြီ Retribution ခြောင်တဲပြီးတော့ကယ်နေနေပဲ Thermal Blade နောက်ဆုံးတစ်ချက်မှာတော့မထွက်သွားခဲ့ပါဘူးအဲ့အဲ့ Emoji ကevolve ရ emoji မဟုတ်ဘူးလား evolve တိတ်ချမတွေ့လိုက်ရအောင်နည်းနည်းအော် evolve emoji မဟုတ် harry skin လားလို့ကျွန်တော်က evolve skin ရဲ့ emoji လားလို့လေးကြည့်နေရ harry evolve legend skin မှာက तू ကဟို emoji ပါရလားပါရထင်တာပဲမသိဘူးသူတို့တော့တခုထုတ်ပြီးတာလေပြောပါလိ evolve strat အင်းကဲအဲ့တော့ကျွန်တော်တို့ဒီ first start ကိုတော့စတင်ပြီးတော့ try နေပြီ grow ရရှိရ worry by time လားဒီဘက်ကနေ retribution မပေါလိုက်ရ link retribution ကွက်တိလေးပဲ thermal blade နောက်ကဒီ firewall သိ effort တော့မဝင်ဘူးဆိုတော့ now my asthma down one man leave တစ်ဖက်မှာ rebo သွေးတော်တော်လေးနေတယ်ဒီဘက်မှာလည်း link နေနေတော့ cyclone eye နဲ့တူပဲသူ့မှာဒီ tatter back ပါနေဆိုတော့နည်းနည်းလေးတော့သူမာသေးတယ်ဗျတစ်ဖက်မှာတော့ဒီ rebo နေနေတော့ကျွန်တော်တို့ဒီ vala light တက်နေရဲ့ now မှာတော့ပေးဆက်ခံလိုက်ရတယ်ပေါ့နော်အာ JBF vala ဒီတော့ရှုပ်လို့မရဘူး तू supporting ကင်တာဆိုမဲ့သူ့ရဲ့ supporting ကတော်တော်လေးလဲအဝင်ထွက်တယ်အာဘတ်တာဖွင့်ပေးရတယ်ဘေးကဆပိုးတွေးပေးရတယ်ပါတော်တော်လေးကိုကောင်းတာတွေ့ရတယ်ရရင်ရသလိုကတော့ POK ရတယ်သူကအရင်တော့ပုံစံယူပြောင်းရောက်သွားတာဆိုရင်တမျိုးတော့ဖြစ်သွားတာပေါ့နော်ကျက်စီရဒါပေမဲ့အစင်းတော့ပြည်တယ်ကိုးကောင်သုံးကောင်လင်းနေတဲ့ network ကျွန်တော်1800ပဲရှိသေးတယ် HeroK တကောင်ပြီးတော့ဒါဘောင်းနီယန်တာမဟုတ်ဘူးဆိုတော့အဲ့လောက်ကြီးပြဿနာမရှိဘူးပေါ့နော်ဟုတ်ပါတယ်အခုချိန်မှာဆိုတော့ချောင်းတကောင်လည်းအောက်လမ်းမှာတောက်အောင်အဲ့လိုပြန်ပြေးနေတော့မှကာကြဆွဲခေါ်သွားခဲ့ပြီချောင်းတင်းပြီးတော့ပြန်ကန်ထားတဲ့ network ကဒီဘက်ကနေဆိုးတကွက်တော့ပြန်ပြသွားပြီ oh my god တော်ဒီနေရာမှာတော့တကယ်ဘဲကျွန်တော် brand နေနေတော့နှမျောစရာအရန်ကိုကောင်းလွားကြည့်ပါရယ်ဒီ fling ကရှိနေတဲ့ချောင်းဝင်တက်တဲ့ပုံစံမျိုးမှာအဓိက culture ဆွဲတဲ့နေရာမှာ fling က3လရလို့ဖြစ်ပါရယ်တကယ်လို့သူသား level 2နဲ့ဆွဲနိုင်မယ်ဆိုအိုး felter one man leave back လုံးနေတဲ့ပုံစံမျိုးမှာတော့ကျွန်တော် brand sport ဒီနေ့ပွဲစဉ်မှာတော့ lim နေနဲ့ total 4ခါဒီကိုတည်ပါခဲ့ပါပြီဟုတ်ကဲ့ပါကွနာချောင်းတကွက်ပြသွားတာလေးကတော်တော်လေးကောင်းတယ်သူအနေနဲ့ culture ဆွဲတဲ့နေရာမှာတခါတည်းသူဖလီကာနဲ့တမ်းပြီးတော့ပြေးရမျိုးမဟုတ်ပဲနဲ့ပြန်ကန်လိုက်သေးတယ်အဲ့
အဲ့တော့လင်းကလည်းဒမ်းမထွက်သေးဘူးလားလဲပါတယ်အဲ့တော့ပြောနေ as master mon crow 2 mel ဝေါ်ပြီးရတယ်ဒီဘက်ကနေ inferno vampire ဆိုတဲ့ခြေမျိုးမှာ6ဖြတ်ကန်နေနေပဲ jbl dive ရှင်နေတော့ညာလည်းပဲနောက်ဆုံးကျွန်တော် thomas နေနေတော့4កောင်ကြားထဲမှာ sorry 5កောင်ကြားထဲမှာပေးလိုက်ရတယ်ဗျ jbl သူအပါခေါ်ခြင်းနေတော်တော်လေးမြင်ကက်နေပြီတူတယ်ဒါပေမဲ့ဒီ vampire inferno တန်းဝင်ပြီးတော့ jbl အတင်းဝင်လုံးတာဒါပေမဲ့လည်း jbl fire wall တွေကြားထဲမှာဒီဘက်က trailer တွေရောဆိုတော့ slow fat တော်တော်များတယ်ဗောနော်ရုံထွက်ဖို့ကမလွယ်ပါဘူးခုချိန်မှာ JBL ဝင်နိုင်မယ်ဆိုတော့မှ link အနေနဲ့တော်တော်ကြီးထောင်နေမှာဝင်နိုင်ရအောင်ပြည်လိမ့်မယ်။သူအဲ့လိုအနေထားမှာ network ကိုပြန်ကြည့်ကြည့်မယ်ဆိုတော့ okay အော်ဒီဘက်ကလင်းလာပြီနော်လင်းတော့ကြောက်လာပြီဆိုတော့အော်ပါဝါပြီအဲ့မတဲမပလင်းနဲ့တဲပြီးတော့ဒိုးပြီဒီဘက်ကနေပြီးတော့ဖလာ5ဝေါ်ရောပြေးပေါ့တော့အနေငယ်ပါတယ်ဝေါ်ဝေါ်မတက်သေးဘူးသူဓာတ်တွေပဲဖြတ်ကောက်နေတာအကောင်ပြေးနေသေးပဲစတဲတော့သွားမိနေတော့မှလင်းနောက်ဆုံးတစ်ချက်မှသူစပယ်အနေငယ်စားတဲ့ပုံစံမှာပဲအဲ့တော့ကျွန်တော်ဒီဘက်နေအဲလာဖတ်တဲရီမှာတကောင်နဲ့ပေါအောင်ခေါ်ပြီးတော့ပြေးလိုက်တော့ညာလည်းပဲမစ်ဒရော့ဖြစ်သွားခဲ့ပါတယ်ဘတ်ဖျက်ခဲ့ဆိုတော့အဆိုးပါဘောနော်ကျွန်တော်စပယ်လည်းတော်တော်များများရားလိုက်တယ်ဗောနော်သူယူထားလိုက်တယ်ဆိုတော့မတမ်းပြန်သေးဘူးနော်သူကရားသလောက်တော့ level နဲ့သူဖေးနေရဆိုတော့လေပြန်ပြီးတော့အဲ့လိုဖန်မို့တော့လုံနေရဲ့အဲ့တော့ retribution မရှိဘူးဆိုတော့ data ပြောတော့သူ second data မ try တော့တင်တယ်ဘောဆိုသူခုန retry ပေါက်လာနေပြီဆိုတော့နော်อ่าลิงก์เนี่ยเนี่ยดีต้าเดี๋ยวบลูมายูไลน์ไนซ์อ่ะไม่ชื่อหรอตู้เนี่ยตู้อ่ะแหละตลอดเลยแน่นี่แน่นี่สรุปเอ้าไอ้เฉยมาก็อีวอสอันนี้เนี่ยตะกะด่าลงว่าอกางซงยุ้ยเฉยมุโลไปเปล่าเลยได้นอกก็ 4K ที่อยู่กว่านี่ลงมาเว้ยโตเตฮีโร่เกลก็รอ4อ๋อนี่ๆๆๆอ่ะมาป่ะลูกอ๋อ3กองเนาะ6กอง6กองแจนเนี่ยเอ้ยล่ะจรเอาตัวเนี่ย3โนไล่ตาพี่รอ8ติกก็เปลี่ยนป้องไล่ตาก็จะเสียอ่ะตัวหนอดละคนละจองถองไล่ไปพี่ก็บ่าซ้ําผิดออกซ้อตีนใจตอดิเนี่ยแกสเตอร์อ่ะครับตัวสติกกูผุบเลย30เนี่ยตัวหนุเลยตัวพี่ก็มาติดเปลี่ยนป้องเลยชุบลูกตัวเนี่ยตีนจ้าซ้อมให้ตอดอ่ะโอ้ฟอร์เทล1มิลลิเมตรกาจาพาวเวอร์1000 2มัสเตอร์กาจาแตนเป็ดนี่เนี่ยเว้ยเราดิบักก็นี่พี่รอทามัสเตอร์แล้วกูรอแตนพี่รอส่งออกมั้ยดิบักก็รีรีดเนี่ยเราย้อมเราอยู่ว่ะแต่แม้กรอวอร์นี่มันเปลี่ยนไปว่ะนะทามัสอินฟาโนแฟนจีอ่ะทวีลาปาราดิซอน2มัสแล้วเราปั้นพี่ได้แล้วไฟร์วอร์นี่จ้ามาทามัสนี่เนี่ยอัตชินเสียเราไม่ชื่อนอกก็นี่พี่รีโปวินไนท์นี่เนี่ยมาซูอ่ะดีก็เป็ดตั้วไงเปียโอเคซูตีตั้วเลยส่วนบายพี่ลิงก์เนี่ยตลอดลิหลุช่าลวยแท้มาป่ะได้ตู้อดีก็ไลท์ดุขะไปในเฉยแท้มาเลยโซตู้เนี่ย6ก็อดิก็ไลฟ์ปิดทุกข์ปีนี้แกเลยป่ะเนาะเออ6นาคาแล้วตีตั้วบีๆสรแล้วอสินเปียบ่ลิงก์นี่เนี่ยก็6ดาบลีออดิสเปียทับปีล่ะรู้สิปูซูหน่ายนี่ก็ရှိเลยป่ะเนาะบ่าวเลยสรดีลิงก์นูบ่าวรู้สรเนาะตูรมาแบ็คแกกก็ลงมาเลยลงหลอกเตะรู้ပြောเลยได้แต่มาป่ะอ๋อแต่แม้บัฟดิอกုံลงเนาะลิงก์อ่ะเปลี่ยนซ้าล่ะตีอ่ะคุณน่ะแหละตูบักก็บลูบักก็ซ้าပြီးว่ะบีอะคุณแล้วตูเนี่ยบลูบักก็ตั้วซ้าหมดด้วยตูเนเน่เลย6นี่แหฟิชชิงโอ้กาซฟลิกอ่ะโอ้มายก็อดลิงก์ตัมบลาบลิกดาวมาสรแล้วสมมุติ JB อ่ะBye bye. ကျော်ဂိမ်းဆက်ပါပဲ။အဓိကတော့လုံရဲကန်ရဲဆိုရင်တော့မှာ Felty One Man မှာတဲပြီးတော့ခုံသွားတယ် Soul Flame က Miss နေတယ်ဘနောက်ကနေပြီးတော့တကောင်းနဲ့ဝင်လာတယ်ဒီဘက်ကနေပြီးတော့ Thomas နေနဲ့ Inferno ပွင့်ချိန်ရတော့ကြားလိုက်ရတယ်ဒါပေမဲ့ဘာမှမလုပ်လိုက်ရပါနော်။ Okay ပါ။အဝင်ထွက်တိုင်းမှာ information နဲ့ Miss နေတဲ့ Thomas ကတော့ပြန်ပတ်သွားဆုံးနေရပါတော့ကျော်နော်။နိုင်ငယ်ကျွန်တော် information တွေတိကျမှုတော့လိုပါသေးတယ်။အဓိကတော့ဒီ link တော့ကတော့ तू ကအဝင်ထွက်တည်းအရန်မြန်တဲ့အချိန်ကျတော့ဘဒဟေးပြန်ဆုပ်ရတာနော်ဘဒဟေးဆုပ်ဟေးတော့ဗျာဟေးဆိုပဲရှိတယ်ပြန်ကုန်ပြန်ဆုပ်သွားပြီအဲဒီကဒီကျွန်တော်တို့ OB အနေနဲ့လည်း link ကို live ပြလို့ရှင်တော်တော်လေးကြောင်ပြောက်တယ်ဗျာနော်ဒီကောင်ခုံလာရဲ့ဒါမြန်တာ Okay ဒါကတော့ last starter ဖြစ်ပါတယ်ပေးတာနေ retreat ပေါ့အော်မရလိုက်ဘူး sorry ပဲတာကြီး retreat ရတော့ပေါက်လိုက်တဲ့ပုံစံပါအော်မပေါက်လိုက်ဘူးမပေါက်လိုက်ဘူး retreat မပေါက်လိုက်ဘူးချမ်းသာတယ်အော်ကျွန်တော် routine မပေါက်လိုက်ရတယ်ပါတယ်အဲနောက်ဆုံးတစ်စက္ကန့်လောက်လိုရတဲ့ပုံစံပါအဲ့တော့ grom နေနေတော့ worry bari ပေးပြီးတော့ပဲပြန်ပြီးတော့ဆုတ်ထားတယ်ဒါပေမဲ့ tower ကြတော့32ပါတိတ်တော့မကွာဟေး grom ကောင်းပေါ်မှာ go back ဖြစ်တာမဟုတ်ဘူးနော် grom ကောင်းပေါ်မှာ go back ကတော့ဟုတ်မဟုတ်ဟုတ် mass mass အော်ကျွန်တော်ဒီ blue bus tower ဒီကလည်းကိစ္စပြန်ပြီးတော့ပြတယ်တဲပြီးတော့ပြောက်လို့များတယ်အဲ့တော့ तू ပြလိုက်ကိုပြလိုက်ပဲကျွန်တော်တို့ဘာမှမမြင်ရတဲ့ခြုံနေတဲ့တော့ဒီ ultimate တွေ plane သုံးတာတွေကတော့ตุเปะไลกูเปะไลบ่เนาะจรเราตุ่ยနေရတယ်ဗျโอเคပါแกအခုချိန်မှာဆိုတော့ online က second tower ကတော့သူရတော့ရိုင်းနေနေပဲရှိတယ် link buff ကတော့ link blue မှာသူမျက်စောင်းထိုးခွင့်ကိုမရတော့တဲ့အနေထားမှာနေ blue buff မရှိရဲ့ link ကြီးဟာဆိုရင်တော့ပြ trailer နောက်ကနေ blue buff နဲ့တင်းနေသွားတယ် light သုံးနေအောင်ခံနေရတယ်โอเคသူရဒါမဲ့ damage ချင်းရဆိုရင်တော့ trailer link ကိုတော့တဖြောင်းနိုင်ဆိုတော့ရှိမှာမဟုတ်တကယ်ဖြောင်းနိုင်တဲ့ကောင်နောက်မှာ light လာပြီအဲ့တော့ချောင်းနေနေတော့ဒီ manner မလောက်တဲ့ link ကိုသူဒုက္ခလိုက်ပြီးမှာ
ိတ်ထုတ်ခါရေကန်ဆာရေပေးနေရေအဲဟုတ်တယ်အကြီးရောဆိုင်နေသေးပဲကဲအဲ့တော့ဗာပြမန်နာစုဖို့အတွက်အချိန်ရောက်သွားဆိုတော့ဝေါ်နှစ်ခုသုံးခုလောက်တော့သူကြော်ဖို့အတွက်အဆင်ပြေသွားတယ်ဗောနော်အဲ့စိုးအနေနဲ့တောက်ချောက်အော်ကာချာဆွဲသွားတယ်ဆိုတော့တော့မလေးတမ်းမလေးတဲပြီးနေကာချာပြန်တော့ကန်ဟာတီဖိုင်ယာဝေါ်ဘက်ကဲအနေနဲ့နောက်ကျနေနေပဲဒီဘက်ကနေရီဘိုး JPL ဘာပါဆွဲကိုကျူးသွားနေကာချာတော့ရှားလိုက်တယ်ဆိုတော့မှာ JPL Flame ကဆိုပဲနောက်ဆုံးတစ်ချက်ပါနာတီတော့ဝေါ်မကြော်ဝေါ်တူမန်ဖတ်တယ်ကြီးကြားတယ်မှာအက်စမာဒါစတာမွန်အသေးစားနေလိုက်ချနေပြီဒီဘက်ကနေပြီးတော့ကျွန်တော် crop လဲဘက်ကတော့လာပြီးနေတယ်ဒါမဲ့လဲကျွန်တော်မမီလာဘူးဗျbackup တွေလာပေးချတယ်ဒါပေမဲ့ spare တွေကအဲ့လို miss ဖြစ်သွားတယ်တဲ့ fertile လည်းဝင်ပြီးရယ် penalty zone ကလည်းဝေါ်မကြော်ပါဘူးဗောနော်အဲ့လိုမျိုးတွေဖြစ်သွားတယ်ဆိုတော့တို့မယ်လေ aeron ရဲ့ atlas ကြီးတော်တော်ကြီးကိုကောင်းတယ်လို့မြင်နေရယ်သူ့ရဲ့ဖမ်းချက်ကြီးတွေကဒီ target aiming hero lock ချတာတော်တော်ကောင်းလို့ကြီးရယ် link ကတော့မျိုးသုံးမျိုးပုံပြုလိုက်ပြီးမသိ blue buff ရှိနေ okay မြေလိမ်းမှာဆိုရင်တော့ terrazola နဲ့enemy blue buff ကိုယူရအဲ terrazola နဲ့ terrazola နဲ့အဲ့လေအကြီးဆိုင်ရာကနေပြီးတော့ lord buck ကိုတော့ပြန်ဆင်းသွားခဲ့ပြီ။ကဲအောင်လား control ပြန်ပြီးတော့ကောင်းလာတယ်ပဲပြောမှထင်တယ် brand နေနဲ့ပေါ့နော်ကျွန်တော်နည်းနည်းလေးဒီ culture initiate ဒီမှာ lim နေနဲ့ hero key ပြန်ရလာတယ်ဒီကတော်တော်လေးအဆင်ပြေစီရပေါ့နော်နင်းတော့။ဘာပြောသူတို့နှစ်သိန်းစလုံးကတော့ခြုံနေတဲ့ကို surprise ဝင်ဝင်ပြီးတော့လေ catch along ကြက်ပြောင်းလောက်တာလေးရတော်တော်လေးမှာ။အေးလိုက်သွားပြီ။အဲ့တော့ဒီဘက်ကနေပြီး lim ထပ်မှတ်ပြီးတော့တန်းပါလေးပေးအောင်မယ် culture ဆွဲထားတဲ့နောက်မှာဒီဘက်ကနေပြီးတော့ pokemon ဒါမှလည်းမပြတ်သေးဘူး fire fire water ပေးအောင်မယ်အဲ့တော့ culture ကြားရရပဲပေးခံလိုက်တဲ့နောက်မှာ lim အနေနဲ့ wow တန်းပြီးတော့ခုံရင်းသွားနေရင်းနဲ့ပဲကျွန်တော် grow တကောင်မှာထပ်မှတ်ပြီးတော့ကျွေးခံရအောင်မလား fertile tower လည်းဆွဲသွားတယ် grow ultimate နဲ့တူပဲနောက်ကိုပြန်ဆုတ်သွားရင်တော့ error လက်မလျှော့ရင်သေးမယ် level grow wall နဲ့ဆိုတော့ laptop ရှော့လိုက်ရပါပြီဟုတ်ကဲ့ grow အနေနဲ့ဒီတစ်ဖက်က evolve ကိုနှောက်ထားတဲ့အချိန်တွင်တခါခဏလေးအတွင်းမှာ link ကတော့သူ့ရဲ့ blue buff ကိုတော့စားလိုက်နိုင်မယ်စားလိုက်အဲသူ့အနေနဲ့တော့ဒီ berserker fury ဘာတွေပါလာလို့ရှိရင်တော့အများကြီးပြောစရာမလိုတော့ခုနလိုမျိုးဒီ JPL မပြတ်တဲ့ကိစ္စတွေလည်းတိတ်ပြီးတော့ရှိမယ်လို့တော့မထင်တော့ဘူးเนาะအခုက damage ကတိတ်မလောက်သေးဘူးเนาะအခုကျတော့ဒီ berserker ပါလာပြီဆိုတော့အဆင်ပြေလောက်မှာပါ lock ကတော့အတီးရိုက်နေလားဘိတ်နေလားတော့မတဲကွဲဘူးဆိုမှဂျားထဲမှာအတင်းဝင်ပြီးတော့ပူးနေတာ thomas inferno သူအကုန်လုံးဖန်ပြီးတော့မရှိတော့ဘူးအဲ့နောက်မှာဒီဘက်ကနေပြီး rebo လိုက်ပြီးတော့ space အစားကိုကျိုးစားတယ် link wow ဆင်သွားပြီတောက်တဲ့ penalty သို့ tower play ထပ်မံပြီးတော့ပြတ်နေရင်းနဲ့ပဲကျွန်တော်ဒီဘက်ကနေပြီးဖန်ကြီးပွေထားတယ် potato တစ်ခေါက်မှာကြံနေပါတေးတယ် potato တော့ JPL level 1တောက်ချောပေးနေတယ်ဂျားထဲမှာ potato နောက်ဆုံးတစ်ချက်မှာ grow ကိုပါကောဝါရီမဲ့လောကိုတော့ကျွန်တော်လင်းမဲ့ကြောင်းယူနေနေတယ်ပဲ JPL ဘာတက်မှန်ပြီးတော့လင်းစပယ်တွေပေးနေတဲ့ကြားမှာ JPL Firewall တိတ်မတူးနေနေတယ်ပဲဒီဘက်တယ်မှာတော့ကျွန်တော် Formal Lock ကိုပေးလိုက်ရပါတယ် Okay Brand Esport သူတို့ရဲ့ Link Blood အနေထိုင်တက်ကြောင်းတော့လိုက်ပြောဒါကောင်းကောင်းပညာကောင်းကောင်းပြန်ပြရတယ် Brand တကယ်ပဲ Ultimate ဖေးွားခဲ့တာပါဒါမှလည်းပဲကျွန်တော်တို့ဒီ Make Game နဲ့ Lake Game မှာ Culture Initiative တွေနဲ့တူပြီးအကောင်းဆုံးဆိုတဲ့အနေထားတစ်ခုတွေကိုတော့ကျွန်တော်ပြန်လည်ပြီးတော့ပိုင်ဆိုင်သွားတယ်လို့ပဲပြောမှာပါနော် Evos အနေနဲ့ကမတိမတာလေးတို့ဒီခက်ခဲတဲ့ Battle လေးကိုဖျက်ကျော်နေရင်လည်းအဓိကတော့တို့ Link ကို Target ထားလောကြီးရဲ့မှန်တယ်ဒို့ပေမဲ့လည်းအဲ့ link ကလည်းလုံးဝ escape တွေအရန်များလောက်ကြီးရဲ့ hero ဖြစ်တာနဲ့အတူဖမ်းလို့မမိပါတော့နောက်ဆုံးတော့သူတို့စလိုက်တဲ့ဒီပြဿနာ log ကြီးကိုတော့သူတို့ပြန်ရှင်းရအောင်ပဲရှင်းရအောင်ပဲအဓိကတော့အဲ့နေရာမှာ link မတည်သေးဘဲနဲ့ log ကြီးတာတအား risk ယူရတော့များတယ်ဒါပေမဲ့ဟို pokemon ကိုလည်းဘလို့ပြောရမလဲ refree ပေါက်ခွင့်မရအောင်ကိုလိုက်ပြီးတော့နှောက်နေရဲ့ Thomas တို့ပေါ့ဆိုရင်အသေးဝင်ခံပြီးတော့နှောက်တာအဲ့လိုမျိုးအဲ့ဒီတာတခုမှာ spell ဝင်တောင်းတဲ့ပုံစံနဲ့ပို့တူတယ်ဒီကဒီတိုင်း dive ပြီးတော့တင်ရတော့မဟုတ်ဘူးပေါ့နော်ဟိုဘက်ကကောင်နေရဲ့ spell ကြီးကိုသူတော်တော်လေးခံပြီးတော့ယူထားလိုက်တယ်အဲ tracer ပတ်တဲ့ဇုံကြီးမှာပါသွားတယ်အဲ့ထဲမှာဟုတ်တယ်ဘာပဲပြောသူ့အနေနဲ့ငါးကောင်ပဲတည်ထားသေးရအောင်ကဲအဲ့တော့ကျွန်တော်လောတော့ပေါ်လန်းနေပြီးတက်လာဆိုတော့ခြေနေမျိုးမှာတော့ဒီဘက်ကနေပြီးတော့ Thomas တခြားတော့ကြီးနေသေးပဲအလဲမှာလဲကျွန်တော်တို့ Twizzler နေတဲ့ level 2တွေပေးသွားပြီ Fertile Wonder level culture initiate Twizzler ပိုင်ဆိုလေးဝေါ်ပေါ်ပြန်စင်းနေတဲ့ကြားထဲမှာ Thema Play နဲ့တူပဲ Two Man Stand ဆိုတဲ့တောက်ပါနောက်ကနေပြီးဂွေတွေပဲပေးလို့ရတယ်အဓိကမီလီတွေဖြစ်နေတာတော်တော်လေးပြဿနာပဲအဲ့ဒါဟုတ်ပါတယ်တာဝါတွေထိဝင်ပြီးတော့သူတို့ damage ကိုအရင်ပေးလို့တော့မကောင်းလာဘူးတို့ကအားလုံးကမီလီတွေပဲရှိုးလာအောင်အဲ့ဂွေတခုပဲဒီ rain နည်းနည်းလေးပါပဲဗောနော်ဒါတော့မှသူကအပြင်ကနေဂွေလေးလှိမ့်ပြီးထိုင်ကြည့်နေရတဲ့ဘဝဗောနော်ဟုတ်တယ်အာ epos ဘက်ကလည်းဒီနေရာမှာဘာပဲနေရာလေးတခုသဘောကျမိလဲဆိုတော့ trizzle ကိုယူတာတိတ်သဘောမကျလာဘူးဆိုပေမဲ့လည်းသူ creep ရှင်းတဲ့နေရာမှာတော်တော်လေးမြန်တယ်တော်တော်မြန်တယ်ပြီးတော့သူ့ရဲ့ဒီ game play style ကိုလည်းအင်းငယ်ထဲမှာကျတော့မဆိုးလာဘူးကြာတော်တော်မိုက်တယ်လို့ပြောလို့ရတယ်ဗောနော်potato လည်းဖြစ်နေရခါကြတော့ဒါ sorry player ရတော့ပြောကြရတော့မလိုတော့ဘူးသူတို့က professional life မှာရှိနေတဲ့ player ရယ်ဆိုတော့ဒါ
ကျောင်းကဟီယိုမှာတော့အကောင်းဆုံးစောင့်နိုင်ပါတော့ဟုတ်ပါတယ်ကဲ hyperlink ဟာဆိုတော့အခုချိန်မှာပြန်ထောင်းလာပြီ14မိနစ်ဆိုတဲ့အနေထားကိုရောက်ရှိလာခဲ့ပြီဖြစ်တဲ့အတွက်သူတို့နည်းလိတ်ကိန်းညောက်သွားတဲ့ချိန်ကြရင်တော့ဘယ်လိုတော့အဆင်ပြေနိုင်မလဲဆိုတော့ဆက်လက်ကြည့်ရမှာဖြစ်ပါတယ် link ကတော့ buff မြင်တော့အဲခြံထိုင်းရံများအတွက်သူကတော့ပြင်းပြဆန်မဲ့ sim ရော retrieve ပါလိုက်ပြီ okay အပေါ်မှာတော့ကျွန်တော်ဒီ blue button မှာပြဿနာတော့နေငယ်တက်နေ factor 2 man ပေးသွားပြီတက်ပြန်ပြီးတော့ crow war 3 man stand ဆိုတဲ့နေတာတစ်ခုမှာ link tamba blade တဲပြီးတော့ပေးရမယ် capture နောက်ကိုပြန်ဆုံးတယ် penalty zone 1 man လေးပဲ meter 0ပဲအဲ့နောက်မှာတပတ်မှာတာမတ်ခွေတော့ရှိနေပါတည်တယ်ဒါပေမဲ့ link တကောင်ချင်းတိလက်ကောက်ကိုကြိုးစားနေရယ် vanjie inferno တာမတ်နေသွေးတွေပြတ်တက်နေပြီထွေးစားတကောင်နဲ့ position ကျုံပြီးတော့ကြံခဲ့တဲ့အနေထားမှာနောက်ကနေ flat level 1နေတိတ်မတိုးတော့တဲ့ပုံစံပဲအဲ့နောက်မှာတော့လုံးဝမတည်သေးတော့တာမတ်ပဲအဲ့တော့တာမတ်နေနေတော့ဒီနေရာမှာတော်တော်လေးကိုတောက်ခတ်သွားနိုင်လို့တော့ပြောရမယ်ဒီ potato ရဲ့ trailer လည်းအကြာကြီးတော့ bake ခဲ့တော်ညာလဲပဲကျွန်တော်တို့အစောမှာပြောခဲ့သလိုပဲလိန်ကြီးရောက်သွားလို့ရှိရင်လောလောတဲ့ damage အားရောက်ွက် damage ကတော့တိတ်ပြီးတော့ evolve up မှာရှိမနေခဲ့ဘူးဗောနော် Okay အဓိကသူတို့ဘက်က damage ကိုအားထားတဲ့စိုးရဲ့ချောင်းချောင်းကကြောက်ဒီချိန်မှာစစောကအနောက်ပိုင်းဒေါရှာ target ဖြစ်နေတာအဲစစောကဒီအဲ့ button မှာဒေါရှာ line နှောက်တာ Uranus က line နှောက်နေတာUranus ကချောင်း target ထားပြီးတော့ line လုတဲ့အချိန်မှာချောင်းအရင်သွေးနေသွားပြီးအိမ်ပြန်သွားတဲ့အချိန်အာဝေါ်ဝါကောက်ဆင်းလိုက်တဲ့အချိန်မှာဘာက hero 48ပေးလိုက်တာတကယ်လို့နှမျောစရာကြီးပါအဲ့တော့သူ48မရှိတော့ဆိုတဲ့အချိန်မျိုးမှာဟုတ်ပါတင်းရနည်းနည်းတော့ဒါပို့ပြီးတော့ A season နဲ့ tower တွေ push ဖို့တော့အဆင်ပြေသွားမယ်အဲ့တော့အပေါ်ကတော့ကျွန်တော်တို့mega tower ကပေးရတယ်အောက်မှာတော့ချောင်းနေဆင်းပြီးတော့ car ရဲ့ capture initial ရှိမှလား capture ဆွဲတော့ဆွဲလိုက်ပြီး thermal blade တဲပေးနေပါချောင်းအင်ယူရဲ့ dual flame ကတွဲသုံးပြီးတော့ပြန်ဆုံးဖို့ကြိုးစား grow wall ကိုရ JPL flame ရီကုန်နေတယ်ပါအောင်လဲ mega tower ရောက်သွားပြီကျွန်တော်ဒီဘက်ကနေ hero သူ့မှာ fatal မရှိတော့တည်ရတော့ penalty တော့ storm fire wall တကယ်ပဲလပ်ပါနေနေပါ flame ကတွေပါကိုကြီးပြန်ထွက်နေတယ်တစ်ဖက်ကသားမို့ inferno vanjie potato နဲ့ vanjie နဲ့တူပဲသူရောပြန်တက်စားတယ်ပဲဒါပေမဲ့ link wall ပေါ်ပြန်ဆင်းနေတဲ့ကြားထဲမှာ potato တွေမတည်သေးဘူး fatal dual elbow တော့သားမို့ကြားထဲမှာ import ဒီပြန်ကြနေနေပဲဒီဘက်ကနေပြီးတော့ Thomas နေနဲ့ပြတ်သွားခဲ့ပါပြီ Grow သူကတော့ wall ကြီးပါပြီးပြီးတော့ဆုတ်သွားခဲ့တယ်ဆိုတော့မတိဝါးဘဲနဲ့ကန်ကောင်းပြီးတော့လွတ်သွားခဲ့ပါတယ်အာလုံးဝလုံးဝလုံးဝ heart breaking ဘက်တရီကိုမြင်လိုက်ရတာဖြစ်ပါတယ်ကျွန်တော်အာတစ်ဖက်နဲ့တစ်ဖက်ဒီဟာကဒီအနေထားကပုံမှန်ဘက်တရီအရအသိတွေရဆိုချက်ချင်းကိုဒီပွဲကြီးကို amp လိုက်လို့ရတဲ့ချန်စီအများကြီးရှိတယ်ဘက်တယ်မျိုးလို့ပြောလို့ရပေမဲ့လည်း brand ကိုယ်တိုင်ကလည်းဒီဘက်တယ်ဆိုင်ရင်တဲ့ပုံစံဖြစ်နေခဲ့ပြီးတော့တစ်ဖက်ကလည်းအဓိကဒီ LF Vettel မရှိတော့တာကိုတီးလို့ဝင်ဆိုင်နေတော့ညာလည်းပဲ LS ကိုယ်တိုင်က feeling time ဖြစ်နေတယ် ultimate ကူလောင်ကပွဲပုံမှန်ဆိုရင်တော့40 30လောက်ကြာသွားမယ်ဒီခုနဆို20လောက်ပဲ20 second เนาะအဲ့လောက်ပဲကြာသွားတဲ့ပုံစံမှာရှိတယ်အဲ့တော့ကြောင့်မလို့သူတို့အဲ့ဒါကိုတတိမရလိုက်တာလည်းဖြစ်သွားနိုင်ပါတော့ဟုတ်ကဲ့ပါဒီ feeling time မှာဆိုရင်တော့ဒီ ultimate တွေကိုပို့ပြီးတော့ကိုယ်တော့ပုံမြန်စေရဲ့အတွက်တချို့ဒီ Johnson တို့ဘာလို့ဒီမှာခဏခဏထိမောင်းနေတာလဲ။ဘာလို့ဒီမှာမင်းနေပါလဲ။ခဏခဏခေါ်ရဲလို့ Angela တို့ခဏခဏဝင်ပူးရဲလို့အဲ့လိုမျိုးအနေထားရှိပါတော့။ဒီကလေ तू က link ကိုတစ်ချက်မမိနောက်တစ်ချက်ဟာလာမြန်မြန်ဆန်ပြန်ဖမ်းလို့ရအောင်တုံးတာတုံးတဲ့ထဲမှာပါတယ်။ Okay ။ဟောလဲမှာ။ဘိုးလေးရွာနေပြီဆိုတော့နော်။နည်းနည်းမီးပြတ်မှာစိတ်ပူတာ။နော်မီးပြတ်သွားရင်နည်းနည်းပြဿနာတက်သွား။အဲ့တော့ကျွန်တော်ဒါ 2-0 ဖြစ်သွားမလားပေါ့နော်။ဒါမှမဟုတ်ရှင် 2-1 လား။ပွဲချိန်18မိနစ်လော့ဖြစ်ပါတယ်ကျွန်တော်တို့ဒီလော့ကတော့ strong လော့ဖြစ်လာပြီပေါ့နော်အဲ့တော့ဒီလော့နားမှာသွားလူဖို့ကတော့ smile review အများကြီးအိုးပြောနေ s bar live ဖြစ်နေပြီ s bar နေတော့လလော့စင်ပါတော့ကျွန်တော်တော်တော်လေးတော့ပြီးတော့ပြေးယူနေရတယ် firewall bucket တွေနဲ့ဒီဘက်ကနေပြီးတော့ link ကို break ကန်သွားတဲ့နောက်မှာ link နောက်တစ်ချက် power တွေပဲ star moon weather stand တွေ treasure ပတ်နေသေးတော့ tamo evo fan ကြီးတွေစောင့်တက်နေစဲပဲ core war 2 man japan နေတဲ့ကြားထဲမှာတော့ကျွန်တော်တို့ evo tamo လို့နဲ့နောက်ကတော့ပြန်ပြီးတော့စုံနေရတဲ့ပုံစံပါပဲ jpl ပိတ်တော့ပိတ်မိနေပြီ uin နဲ့ server တွေကြားမှာ firewall 2မဲ6130တက်ပေးနေတဲ့ကြားထဲမှာဒီဘက်ကနေပဲ Thomas နေတယ်တော်တော်လေးတော့ twin နေနေပဲ Thomas ပြတ်သွားခဲ့ပြီဒီဘက်မှာ JPL တခွက်ပြနေပြီ chain နေနေတော့အကြာကြီးဆွဲထားတဲ့နောက်မှာတော့ chain ကတော့ miss ဖြစ်သွားခဲ့ပါပြီ Okay JP oh that mock so bye bye ကျွန်တော်တဲပြီးတော့ဆွဲသွားတာကျွန်တော် grand back ကနေပြီးတော့လဲဒါ hero k နေနဲ့ link ပေးလိုက်ရတော့ညာလည်းပဲအဲ brand ပို့ပြီးတော့အကြာဆုံးများသွားတယ်ဒီဘက်မှာ3កောင်ဟုတ်တယ်သူတို့အနေနဲ့ကလည်း hero k ပြန်ယူရမယ်ကောင်းတယ်တော်တော်လေးများသွားခဲ့တယ်စစတော့ဒီမှာ Uranus ဆိုရင်လေ JBO လောင်းဝလောင်းဝ personal aim နဲ့ like aim ရ JBO တခွာပြန်ပြန်ဟာ hero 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 တီတော့မှာပဲဆိုတော့တော့ star နဲ့ two man တက်ပြီးတော့ pan လာတယ်ပဲလောင်းဝပါဝင်ပြီးတော့ rebo damage တွေပေးနေတဲ့ကြားမှာ rebo တီတော့မယ်ဒါမှလည်းပဲနောက်ကနေပြီးတော့လင်းကောက်စားဖို့အတွက်ချောင်းဝင်စေပဲဒါမှမန်နာမလောက်တာတော့ပြဿနာပဲအဲ့တော့လောင်းဝတော့ကျွန်တော် positive to penalty zone လေးကို show မယ် level 1 powder penalty zone level 2တက်ပြီးနေဆိုရင်တော့မှာ retribution နဲ့တော့ကျွန်တော်လင်းရောင်းယူနေနေတယ်ဘတ်တယ်ရောနှစ်သိန်းလုံးပြန်ပြီးတော့ဆုတ်ပါပြီ။ Okay ပါ Evil Single အနေနဲ့ကတော့ပွဲချိန်မိနစ်20နီးနီးအနေထားမှာ second lock ကိုဒုတိယမီ defense ရပါတော့မယ်။အဲကဲဒီ second lock ကို defense တဲ့အချိန်မှာ Mega Ray ကလည်း mid lane နဲ့ bottom lane မှာ
ကုန်နေခဲ့ပြီဒီပွဲမှာ evolve နေနေရောတိုင်တာမတိုင် defend မယ်ဆိုတဲ့ hero တွေကိုယူလာတာအတိတ်တိုင်းအထူးသဖြင့် potato ရဲ့ trailer အဲ JBL ရဲ့ flare အဲ့လိုကောင်တွေအပြင်မှာ iron ရဲ့ဒီ fatter ပေးတဲ့ ls ကောင်တွေက defensive မှာဆိုလို့ရှိရင်တော်တော်လေးပြန်ချလို့တုံ့ပြန်လို့အရန်ကောင်းတဲ့ hero တွေဖြစ်တယ်ပေါ့နော်ဒီ lock ကိုသူတို့ defense နိုင်မှာမလားဆိုတာကတော့ရင်တထိတ်တိုင်းစောင့်ကြည့်ရမှာဖြစ်ပါတယ် brand ရဲ့ link ကလည်းတကယ်တော့ရှုပ်လို့မရဘူးရှုပ်လို့မရဘူးအဲ့တော့ဒီဘက်ကတော့လောလောဆယ်ဘတ်တယ်ဆိုင်မန့်နေထားမှာတော့ grow vision တော့ဝင်ပြီး fire ပေးသွားပြီဒီဘက်နေ fighter 3 man အလားလေးပဲ grow wall ပြန်ပြီးတဲမပါဘူးလေ trailer ဆိုတဲပြီးတော့ပြီးနေနေပဲကျွန်တော်တို့ဒီဘက်ကဒီလောရတော့မပြီးသေးဘူးဗျအဲဒါပေမဲ့ important ကြောင်းဝိုင်းတော့မှာ aero နဲ့နောက်ကိုပြန်ဆုံးနေရဲ့ဒီဘက်နေ culture အဲ့တော့ပြန်ကြမှာတော့ခြောင်တော့ဝင်ပြီးတော့ကောက်သွားပြီလင်းရတော့ထပ်ပြီးတော့ချွတ်ချက်ကနေကြမှာ JBL 3ထက်နေနေဆိုတဲ့တပတ်မှ important ကြောင်းဝိုင်းတာမတ်ဆိုတော့ပါသွားပြီဒါပေမဲ့လင်းနေတော့ကျွန်တော် sbot တက်ပြက်နေနေပဲ travel key နဲ့တူပဲ game number 2ကျွန်တော် brave ပေါ့ပဲအနားရရှိခဲ့ပါပြီ good ပြိုင်မိုင်းကမမို့